မင်္ဂလာပါခင်ဗျာကျွန်တော်ရောနီဆောင်နေမှာကျွန်တော်ဆိုင်းမြတ်တန်တဲ့မြန်မာပြန်ပေးထားတဲ့စနစ်ငြိမ်းချမ်းရေးဆိုတဲ့စာအုပ်ဖတ်ပြနေတာဒီကနေ့အပိုင်း106ပါအခန်း10ပီယာသည်ဩဂုတ်လ30ရက်နေ့တွင်မော်စကိုမြို့သို့ရောက်၏မြို့တကားဝါသို့အရောက်၌မြို့ဝင်ရော့စတော့ချင်ဤတက်ရေးနှင့်တွေ့လေသည်အလိုမြို့သားလေးပါလားအခန့်တင်လိုက်လေဗျာကျွန်တော်တို့မြို့သားလေးကိုလိုက်ရှာနေကြတာဗျမြို့ဝင်မင်းကမြို့သားလေးနဲ့တိတ်တွေ့ကျင်နေတယ်။အရေးကြီးတဲ့ကိစ္စရှိလို့အမြန်လာခဲ့ပါလို့လည်းမြို့ဝင်မင်းကအမှားတော်ရှိလိုက်တယ်ခမ။ပီယာသည်မိမိဤစံအိမ်သို့ပင်မသွားတော့ဘဲယထာတစည်းဖြင့်မော်စကိုမြို့ဆောင်တပ်၏စစ်ဦးစီးချုပ်ဖြစ်သူမြို့ဝင်ရော့စတော့ချင်ထံလာခဲ့လေသည်။မြို့ဝင်ရော့စတော့ချင်သည်ဆိုကိုနီကီဒေသရှိနွေရာသီစံအိမ်သို့သွားရောက်နေထိုင်လျက်ရှိရာယနေ့နနက်တွင်မှမော်စကိုသို့ပြန်ရောက်လာခြင်းဖြစ်၏။မြို့ဝင်ဤဆန်အိမ်ဧကန်တဲ့၌အမိန်တောင်းခံရန်လာသူများဆင့်ဆိုထားသူများဖြင့်ပြည့်နှက်လျက်ရှိ၏။ဗိုလ်ချုပ်ဘာစီချီကော့ဖ်နှင့်ဗိုလ်ချုပ်ပလာတော့ဖ်တို့သည်မြို့ဝင်ရော့စတော့ချင်နှင့်တွေ့ဆုံကာမော်စကိုမြို့မှခုခံတိုက်ခိုက်၍မဖြစ်နိုင်တော့ကြောင်းမော်စကိုမြို့ကိုရန်သူလက်သို့အပ်လိုက်ရတော့မည်သာဖြစ်ကြောင်းပြောဆို၍ပြန်သွားကြလေသည်။ဗိုလ်ချုပ်နှစ်ဦးကမြို့ဝင်အားဤသို့လာရောက်ပြောဆိုသည်ဟူသောသတင်းကိုဖုံးဖိ၍ထားတော်လေမဲမှုရမ်းများဘရင်အစိုးရဌာနအကြီးအကဲများကမူကားမော်စကိုမြို့သည်မကြမီရန်သူလက်တွင်သို့ကြာရတော်မည်ဖြစ်ကြောင်းကိုမြို့ဝင်မင်းသိတဲ့ကဲ့သို့ပင်သိထားပြီးဖြစ်ကြလေသည်။ထို့ကြောင့်၎င်းတို့သည်မိမိတို့တွင်တာဝန်မရှိစေရန်အစိုးရဌာနများကိုမည်သို့မည်ပုံကြက်မှတ်ကုတ်ကဲရမည်ဖြစ်ကြောင်းမြို့ဝင်မင်းထံလာရောက်၍အမိန့်တောင်းခံလျက်ရှိကြ၏။မြို့ဝင်ဤဆန်အိမ်တော်ဧကန်သည်သို့ပီယာရောက်သွားသည်နှင့်တပြိုင်နက်တက်မတော်စစ်ဦးစီးဌာနချုပ်မှဆက်သားတို့သည်မြို့ဝင်မင်းဤတီးတန့်ခန်းဆောင်တဲမှရေးကြီးတုတ်ပြထွက်လာလေသည်ဧကန်သေးသို့အရောက်၌တပ်ဖို့သည်မိမိအားဝိုင်းဝန်းနှုတ်ဆက်မေးမြန်းကြသူများကိုနှုတ်ဖြင့်ပင်ပြန်ကြားခြင်းမပြုနိုင်တော့ဘဲစိတ်ပြက်လက်ပြက်ဖြင့်လက်ကိုခါရန်ကခန်းဆောင်အပြင်သို့ထွက်သွားလေသည်ပီယာသည်ဧကန်တွင်ထိုင်လျက်ပင်ပန်းနွမ်းနယ်လျက်ရှိသောမျက်လုံးများဖြင့်ရွှေမြို့တော်အရာရှိကြီးငယ်များတက်မတော်အရာရှိများကိုလှမ်းကြည့်နေသည်၎င်းတို့အားလုံးသည်ဒေါသထွက်လျက်ရှိပုံရ၏ပီယာသည်လူတစုထဲ၌မိမိအတိတ်တယောက်ကိုလှမ်းမြင်လိုက်သဖြင့်ထလာခဲ့သည်ထိုမိတ်ဆွေသည်ပီယာကိုနှုတ်ဆက်ပြီးနောက်ဆက်၍စကားပြောနေသည်ခုစောစောစီးစီးကလွတ်ထားပြီးနောက်မှပြန်ခေါ်တန်ခေါ်ရင်ကိစ္စမရှိဘူးဗျဒါပေမဲ့ခုလိုတောင်မရောက်မရောက်မရောက်နေတော့ကျုပ်တို့လည်းတောင်ဝင်မယူရဲဘူးဗျာဒါကတော့မြို့ဝင်ကိုယ်တိုင်ရေးထားတာကပဲတယောက်ကလက်ထဲတွင်ကင်ထားသည့်ပုံနှိပ်စာရွက်တစ်ရွက်ကိုထောင်ပြလိုက်၏အဲ့ဒါကဘာလဲဗျနောက်ဆုံးထုတ်တဲ့ကြော်ညာစာလေဗျပီယာသည်မြို့ဝင်ဤကြော်ညာစာကိုလှမ်းယူ၍ဖတ်နေသည်စစ်တင်နာပတိချုပ်ဗိုလ်ချုပ်ကြီးကူတူဇော့ဖ်သည်စစ်မြေသို့ခြိတက်လာသောတပ်တော်များနှင့်တွေ့ဆုံရန်အတွက်မိုဇဟိရွာကိုဖြတ်၍ခြိတက်ခါရန်သူတို့ရုတ်တရက်တိုက်ခိုက်ခြင်းမပြုနိုင်သောစခန်းတစ်ခု၌အခိုင်အမာတက်ဆွဲပြီးဖြစ်သည်အမြောက်များတပူ48လက်နှင့်ခဲယမ်းမီးကြောက်အမြောက်အများကိုလည်းကျွန်ုပ်တို့မျိုးမှစစ်တေနာပတိချုပ်ကိုတော်တိုင်ကုတ်ကဲသောတပ်တော်များသို့ပို့ပြီးဖြစ်သည်စစ်တေနာပတိချုပ်ဗိုလ်ချုပ်ကြီးကူတူဇော့ဖ်သည်နောက်ဆုံးသွေးဆက်ကြသည့်အထိမော်စကိုမျိုးမှကြံ့ကြံ့ခံမည်ဟုသိရသည်လမ်းကြားတိုက်ပွဲများဆင်နွှဲရန်ပင်ပြင်ဆင်ပြီးဖြစ်သည်မြို့သူမြို့သားအပေါင်းတို့တရားရုံးတော်များကိုပိတ်ထားလိုက်သည့်အတွက်စိုးရိမ်ခြင်းမဖြစ်ကြကုန်လင်တရားရုံးတော်များကိုပိတ်ထားတော်လဲရက်ရွာအေးချမ်းရင်းကိုဖျက်ဆီးနှောက်ယှက်သူလူစိုးသည်မြတန်တမဒိန်တို့အားထိုက်တင့်သလိုစစ်ဆေးအပြစ်ပေးမည်ဖြစ်သည်အချိန်ရောက်သည်နှင့်ကျွန်ုပ်သည်မြို့နှင့်တောချေးလက်ရှိအရွယ်ကောင်းသူယောက်ျားများအားတစ်ချက်သေးလက်နက်ဆွဲကန်၍ရန်သူတို့ကိုခုခံမောင်းထုတ်ကြရန်အချိန်အချက်ပြုမည်ဖြစ်သည်ယခုအချိန်၌မူကားဤသို့ပြုရန်မလိုသေးထို့ကြောင့်ကျွန်ုပ်သည်မော်စကိုမြို့ကိုငြိမ်သက်အေးချမ်းစွာအုပ်ချုပ်သွားမည်သာဖြစ်သည်အရေးတော်ပေါ်သည့်အခါ၌သာအစဉ်သင့်ဖြစ်ကြစေလိုသည်ထိုအခါ၌ပစိန်တလက်သည်သူ့နီးနှင့်သူအသုံးကျလိမ့်မည်လန်တစင်းသည်လက်နက်ကောင်းတစ်ခုဖြစ်လိမ့်မည်သုံးခွခရင်တစ်ချောင်းသည်ရန်သူကိုထိုးနှက်ရ၌အကောင်းဆုံးဖြစ်လိမ့်မည်အချင်းတို့ပြင်သစ်တယောက်သည်ကောင်းလိုင်းတစ်စည်းလောက်မျှပင်လေးသည်မဟုတ်နတ်ဖြန်ညစာစားပြီးချိန်၌ကျွန်ုပ်သည်မေရော်အစ်ဗာရီယန်၏အောင်ချင်းစင်တူတော်ကိုဒဏ်ရာရသူများထားရကက်သရင်းဆေးယုံသို့ပင့်ဆောင်ကာရေသက်ပဲခြင်းအမှုကိုပြု၍လူနာများကျမ်းမာစေကြောင်းဆုတောင်းပွဲကျင်းပမည်ကျွန်ုပ်လည်းကျမ်းမာပဂတိရှိသည်မျက်စိတစ်ဖက်နာလျက်ရှိတော်လဲနှစ်ဖက်စလုံးဖြင့်ရန်သူတို့၏လှုပ်ရှားမှုကိုစောင့်ကြည့်လျက်ရှိသည်
Tuga da miorin ga kame biore. Tabu miangaro miorin ma tabu esenlo ma pipu suba galabia. Miebi an ne tagale. Bia bioyu masomi, diaga. Ho debia, jodu le tagu webioni jarabe. No, nizamaumbia. Miasi de pan nalia shidole, na pasalon pian jandu ro ilo shamugo, sanchi nedi suraga pati belle. Pasa lule. Bia ga me lady. Miowin eat da yega bionia. Hehe, miowin men, miasi de pasoni debia. Luriga miowin men papiani de lelo la la meja re lo genoga biopiarane. Kulu tejo nyara piama bobia. Date. Dayiga, bia bado yoti a leyu, capion bion bien. Musa lile ain't down ye a semapie bulo jarre. Musa caro lile. Eh? Genopian bama mati divala. Padre ni mia jalule. Biaga a yemeji hampian me lady. Ebia, genole de renjago da biora ba. Luriga le catabe. Jampan bi bio da jaragala. Pari mia jalulevia. Jinyaro musagliga, nangan jago, tuame lu jarabe. Genogaro, tape be a young chimashi la babu. Mati ubia, hochen le homa boli. Biaga, paper wenchingo, cut to it with jiwip your lady. Tona, yena nini, no camwe, miacomwe, so so purely at the luendo was songo with tadi, a yak capia a poji diaco, nyobiaga. Tuabu labia. Who, may e? Oh, dula, conde regaba. Gonde so pure way sayon by shin, barachin jen libia. Tu gisago musali maja de butten, eh? Yan tu jinya saran, tu de gisali. Oh, hola. Biadi, a poji e digi yen yen domienago nge chiga, disappointed your pianang a pianango, a gay kalia shilidi. A mangaro, a poji ga a chong kayara babia. Jinya saran jira ga tu dabia. Tu dagaro a gentown a yaw nebi. A poji let date or tata mematimbu. Jebun suja zedo, saying tadi, mumin upon luji to u. A yashi to unit, jachi get a zedo, sent tadi, jama amuran to udi, she nato dula jai. Duro kisaga le kasho sho pebia. Dajiga piola e. Jinya saranga, don't get it, na la loga, twala rabia. Di jinya saran, twate kisago, mumin menle tio, sonzan kaino rabbi. Sonzan tau lane duga, Gavriye Ivanovich bo. Jinya Sarango, Duruga, they out the lewira, Lubon Chowset, don't yon let her yaw be beat it. Gavriega, this Sarango, they yon let him a twiddle, Pega yada lelo sonsana po. Holugale, Dilu, Dilube, Dilusiga yara lu pobioro, Eri Lucy, Libyan of you. Dilone, a mien tan lilara. Now so, Barret charging a tassi yaw lavalio. Barret charging tago, Pega yada lelo mido. Diluga. Padu sigama yaram hopu, jo jira lu biodre. A mangaro, genoruga le di jinya sadenha, padu la tega twala re sura divare. Tu yara sadai don muji siga yarabe. Dajau, san yaga tugu chowlan e obi mebiane. Ho lugale, palube mimi, tu jira be so be zuppi canorabe. Dajau dike sago, miowen jita a si yen cano, miowen jikuran cosipiane. Di lugale palom mite le soye. Tu jira be so be a tinsu pio nidorabe. Dirim yo in jile, dilu de la gomma yama la so be dodabon tarorabe. Bale, kamyaro mewinga, di sarango, sadeto muji siga yare lu piosi chandabo. Dilu rolle maho babu, sadeto muji ga di gay sama bo benele, the chapia muri bolo nenen tan be can be be. Mewin ji doda twadaga, diluga lame bioluba. Diluga eri lule bu can yo. Mewen jigale, sabwebo shire, hambo drin sadango topiabi. Da maumin jiram hobu, di drin sadendega bada pienda mahola. Bada piende niamale, maumin piendillo gongo matepe, tau jam bada pienda be sobi, tati a tau a tapiabi mele. Ea kangaro, hambo drin sadango, tu mapaya debu, bada pienda lem hobu, tu bada tu jira sobi niendo me. Now so no. Ke, dilo soye maumin ha disapobe. Maumingo, Konyon, Tin Sipi, Jotan Bialime, Manyago, Biolo, Surole, Apoji Tagaro, Tu Jira Be, so be a ten candy rabe. Dirim Yo and Jiga, do a pejigo, Corby, Mibiane. Dabi met Tagaro, Bukandome. Now so, do go Konyon, Tin Sipi, a low janet town, a pip be like a lee. Kuro, a pejiga, ta to a lara temaye. Di Lugale, a lagalu babia.
Kongde ta so yin tu de ba ta pyo tami pyo re ko lai phyet si ni de lu bo chok kle re ji be. Lu ga tait tait pon tin tan re ba re tet bi. Nga lu lu zabu ma shi de ye la so re a chho myo ne bawen myet ni da ba. Khu ro a phe ji ga chao da da na ma pyo pwe sa yong phwen ni de. Myo za le tarit tha mi ma la ma ti bu. Moscow myo re ma ya za London ne ka ba long kain tha de phaya pon do shi de ma hou la.Napoleon မှာသူ့သားယာဇလန်ဒန်နဲ့ကမ္ဘာလုံးနဲ့ကင်ကစားနေတဲ့ပုံရှိတာကိုအားကျဟန်ကျူပါရဲ့အဖိုးကြီးဟာအဲ့ဒီဖျားပုံတော်ကိုပင့်လာပြီးခက်ချာချာပကြီးဆရာတယောက်ကိုအစွဲခိုင်းပြီးစိုက်မှချိတ်ထားတဲ့အဲ့ဒါကလည်းတပြစ်ပေါ့အခန်း7တဲ့ကြီးကဤသို့ဗာရက်ချာချင်းဤသားအကြောင်းကိုပြောလျက်ရှိစဉ်မြို့ဝင်ရော့စတော့ချင်းကအခေါ်လွှတ်လိုက်သဖြင့်စကားပြတ်သွား၏မြို့ဝင်ဤအခန်းထဲသို့ပီယာဝင်သွားသည့်အခါ၌မြို့ဝင်ရော့စတော့ချင်သည်မျက်မှောင်ကုတ်ခါနှစ်ဖူးနှင့်မျက်လုံးများကိုပုတ်လျက်ရှိသည်အရက်ခက်ပြက်ပြက်လူတယောက်သည်မြို့ဝင်ထံတစုံတရာပြောလျက်ရှိရာမှပီယာဝင်လာသည်ကိုမြင်သည့်အခါတွင်စကားဖြတ်ခါအပြင်သို့ထွက်သွားလေသည်ဘတ်နေစစ်တီတော်ကြီးမှတ်တယ်ခမမြို့ဝင်ရော့စတော့ချင်ကပီယာကိုနှုတ်ဆက်လိုက်၏အေးမြို့သားလေးရဲ့သူရတတ္တိကတော့ကြော်ကြားပါပေတယ်ဗျာဟဲဟဲအေးလေဒါတွေကတိတ်အရေးမကြီးပါဘူးအရေးကြီးတာကမြို့သားလေးဟာညီအကိုရောဂိုင်းဝင်ဟုတ်မဟုတ်ဆိုတဲ့ပြဿနာပဲဗျမြို့ဝင်ရော့စတော့ချင်ကဒေတိုးကြီးမေးချလိုက်သည်ဤသို့မေးရခြင်းအတွက်စိတ်မကောင်းဖြစ်ရတော့လဲမတတ်နိုင်ပါဟုသောသဘောမျိုးကိုပြလျက်ရှိ၏ပီယာသည်ဘာမှမပြောဘဲငြိမ်နေလိုက်သည်ကျုပ်လည်းဒီလောက်တော့မနှုံသေးပါဘူးဗျာမော်စကိုမြို့ထဲမှာညီအကိုရောဂိုင်းဝင်တွေတော်တော်များများရှိနေပြီဆိုတာတော့တော့ရိပ်မိပါတယ်လူလောကကြီးကဲတင်ရေးဆိုတဲ့အရေးကိုခြုံပြီးရုရှားနိုင်ငံတော်ကြီးပျက်စီးအောင်လုပ်နေတဲ့ညီအကိုရောဂိုင်းဝင်တွေထဲမှာတော့မြို့သားလေးပါမယ်မထင်ပေဘူးဗျဟုတ်စားဟုတ်ပါတယ်မြို့ဝင်မယ်ကျွန်တော်ညီအကိုရောဂိုင်းဝင်တူဦးဖြစ်ပါတယ်ပီယာကဖြေလိုက်၏အိုးဟုတ်လားအေးဒီလိုပွန့်ပွန့်လင်းလင်းပြောတော့လည်းသိရပြီတော့လားပေါ့ဗျာပြည်ထဲရေးဝင်စပီရင်စကီနဲ့မက်ဂနစ်စကီတို့ကတော့သူတို့နဲ့ထိုက်တန်သောနေရာဖြစ်တဲ့မဲစာကိုရောက်နေကြပြီဗျစာလိုက်တော်မှုကြီးလည်းထိုနီး၎င်းပဲဗျကဘာကြီးရဲ့လွတ်မြောက်ရေးလို့ပြောပြီးအမိတိုင်းပြည်ကြီးကိုဖျက်ဆီးနေတဲ့အခြားသူများဟာလည်းအလားတူထိမ့်သိမ်းဆောင်းရှောက်ခြင်းခံနေရပြီဗျအမှန်ကတော့စာတိုက်တော်မှုကြီးဆိုရင်အသက်အရွယ်လည်းကြီးလာပြီအိုကြီးအိုမဖြစ်ခါမှသူ့ကိုဒုက္ခလည်းမရောက်စေချင်တော့ပါဘူးဒါပေမဲ့မတတ်နိုင်တော့ဘူးဗျအရေးယူရပြီတော့မှာပဲဒါကိုမျိုးစားလေးလည်းနားလည်လိမ့်မယ်ထင်တယ်ခုနောက်ဆုံးစုံစမ်းလို့သိရတဲ့လောက်ကတော့စာလိုက်တော်မူကြီးရာဇဝတ်ဘေးကလွတ်အောင်ထွက်ပြေးတဲ့ကိစ္စမှာမြို့သားလေးဟာမြို့သားလေးရဲ့ယထားကိုငှားခဲ့တယ်။နိုင်ငံတော်တစ္ဆာကိုတော်လှန်တဲ့သူရဲ့စာရွက်စာတမ်းများကိုလည်းမြို့သားလေးကလုံခြုံစွာသိမ်းဆည်းပေးခဲ့တယ်လို့ကြားရသဗျ။ဒီနည်းအားဖြင့်မြို့သားလေးဟာလည်းကြံ့ရပါဖြစ်နေပြီဗျ။ကျုပ်အနေနဲ့ပြောရရင်တော့မြို့သားလေးကိုကျုပ်ခင်ပါတယ်။အန်ဒရယ်တစုံတရာလည်းမဖြစ်စေချင်ပါဘူး။တကယ်တော့မြို့သားလေးဟာကျုပ်ရဲ့သားလောက်ပဲရှိသေးတယ်။ဒီတော့ဦးကြီးတော်တယောက်အနေနဲ့ဖခင်တယောက်အနေနဲ့ကျုပ်အကြံပေးချင်တာကဒီလူတွေနဲ့အဆက်အသွယ်မလုပ်ဖို့နဲ့မော်စကိုကအမြန်ဆုံးထွက်ခွာသွားဖို့ပဲ။နေစမ်းမအောင်မြို့ဝင်မယ်ခင်ဗျ။စာလိုက်တော်မူကြီးမှာဘာအဖြစ်များရှိလို့ပါလဲ။ပီယာကမေးလိုက်သည်။ဒီကိစ္စကကျုပ်သိရမယ့်ကိစ္စခင်ဗျ။ခင်ဗျမေးဖို့ကိစ္စမဟုတ်ပါဘူး။မြို့ဝင်ရော့စတော့ချင်ကခက်ဆက်ဆက်ပြောလိုက်သည်။စာရိုက်တော်မူကြီးကနပိုလီယံရဲ့ကြီးညာစာတန်းကိုဝေတယ်လို့စွပ်စွဲခံရပေမဲ့တတ်တည်တာရကမရှိရင်လွတ်ပြစ်ဖို့ရှိတာပဲမဟုတ်လားမြို့ဝင်မင်းဗာရက်ချာချင်းဆိုရင်လေမြို့လူတိတ်မြို့ဝင်ရော့စတော့ချင်းကမျက်မှောင်ကုတ်၍ခက်ကြဲကြဲကလေးအော်လိုက်သည်ဒီကောင်ဟာတစ္ဆပေါက်ဗျတစ္ဆပေါက်တစ္ဆပေါက်ကိုတစ္ဆပေါက်နဲ့ထိုက်တန်တဲ့အပြစ်ပေးရမယ်မြို့ဝင်ရော့စတော့ချင်းသည်နှစ်သေးကိုအယိုက်ခံလိုက်ရတဲ့ကဲတော့ဒေါသတကြီးဖြင့်အော်လိုက်သည်ကဲမျိုးသားလေးကိုစင့်ခေါ်ရတဲ့အကြောင်းကတော့ကျုပ်ဆောင်ရွက်ချက်တွေကိုဝေဖန်ချက်ပေးဖို့ခေါ်ခြင်းမဟုတ်ဘူးဗျခမည်းကိုတခြားသွားနေဖို့အကြံပေးရအောင်ခေါ်ခြင်းဖြစ်တယ်တနည်းပြောရရင်အမိန့်လိုလဲခေါ်နိုင်တယ်မျိုးသားလေးအနေနဲ့ဒီလူတွေကိုအဆက်အသွယ်ဖျက်ပါနောက်ဒီမျိုးကအမြန်ဆုံးထွက်သွားပါကျုပ်အလုပ်ကတော့လူတွေရဲ့ခေါင်းထဲမှာစွဲနေတဲ့အထိတ်ပင်မရှိတဲ့အတွေးအခေါ်တွေကိုမရမနေချွတ်ဖို့ပဲဒါပဲမျိုးဝင်ရော့စတော့ချင်းသည်ပြမှုတစုံတရာကျူးလွန်ခြင်းဟုစွပ်စွဲ၍မရသေးသည့်မြို့သားကလေးပီယာအားဒေါသတကြီးအော်ဟစ်ပြောဆိုလိုက်မိသည့်အတွက်အာနာသွားမိသည့်ပမာပီယာဤလက်ကိုဆွဲလိုက်ပြီးလေချိုးကလေးဖြင့်ပြောလိုက်ပြန်သည်ကျုပ်တို့မှာအရေးတော်ပေါ်နေပြီမြို့သားလေး
Kami tahu ni bi. Lurang itu yang JJ sasam bu aje meja rabu. Tatah ni zaman mau, muzal iyo, baru meja lom ni dale. Cina bapa malu bau. Biaga mewen rosto cingko macam ni, kan mama mienya tapian pilih lagi. Mewen rosto cingdi mian mau kau lagi. Keh, muzal iyo mesui yang capi bi teri pira bebia. Nauto ma biom mesine. Akangzongaro Moscow ka mianzong tuat tua bebe. Membiak mentang kaya dia sura makan mabu, ke tua biru. Mewen rosto cinga piolai di, piya tegawa tu ayau tuan. Tatah cingaroh mewzakro lile, berinci badaku kubiang tua re lu cara hulah biya. Piya di, mewen rosto cingu mido mian mape be, wen la zenga tet tomong domian de tapian tua ke lidi. Saya ingat tu piya piang yau tu akarun, mau niya si lebi. Tony ni ni ka biar ah dua sahian, ada siapa lassau ni jadi. Lagau ni ka, aten tu kui jual biar ini jebo setuju dayan mah pemuji tu, biar ini sahian tanjau, biar ini lassway rojine, acha ada mian caj. Lagau ni alam di, kisah awal awal ni betul ye, biar ini sompi caj ko layau tangkang jempi beri. Biar di, tu betul nama ko nale mle, sile mohon zaroche. Tujang, lagang itu gua tuh macam be, tenten ang ciri biaya macam la di. Tiada tesis do akama, jangan roh helen mendemi isago pun pada. Amiau tesu mata tamia, mendangli injury sendi dren. Pada cajin ipakin oji, piang me yuda jendi payat kini lurago naga jen piti hudo ayuasa. Doka wedan di luraga atau lu atau ayat piti hudo atui. Atui ekomiago napaju daya mihudo emak. Jenaroh Helen menemui entah tu mieteren. Sadiru di biaya I kawneruin show tuilia sidi. Biaya di ayah tu laga awe asabe malero be cepil lepil lega ebiot walidi. Nauti ni nene ayah ma nudo aka biaya I lasweroji layau ka yowen rosto cengka silon lai to ye ayah sidi uyau lajau. Lagangga biaya Moscow mewah tuat tuan bi lawu memian sengsian ni jangpian piacali di. Biaya ah tuai sengsian lada ede terdahzen odi ekan deren sanglia si. Biaya di lagangdo gu sem tuai robe biaya mian zua awe asalega nau pebau ma tete se tuat lakai lidi. Tuai cima sayu Moscow mewji milang piacat tuan di ati mewzakle biaya isan enai. Jangan mian asyik ramai di, lagang tu itu kena lain-lain syarikat jadual le, mati jarak je. Ni di tiada tu yang ni di gol le, mati jarak je. Akan sana. Moscow mewu, yang tu pentet temnya wenyau cemah piumi, tiap piati, sabtu malam tiap ni di, mewazaji Rostov mitazu di, Moscow ma piang suci cemah piuya de je. Mewazaji roji ma, tatu pita tiap. Bojoji Obolensky I kosep nyenta to wenyao pina, tayyen thana jo siya, bila ya Sarkov tita to tuatwa di ache ma sa yue gongzwa majian maro che. Mimi I ta niyao salong di, simye bian to yao si neja bi hudo atwe. Mimi I otemu oma tuakwa twa ja bi hudo ati ne. Mimi meiswe te u I ta tong yao ke do, simye bian duen, tani maho tani nai, jia song chi ro mi lo hudo to ka si do jang. Miu za karo ji I jama yi ma, Tuhan nuya di naik boleh achi ane sulah kelebi. Muzak roji di taji nikolego setempat tua sebi, lagang koran tangan pita tando light wajan, tu mahukale pita sebab sih muro tu piang sih nayan segudole tak kumya atama mauce. Pita ma dayen tu kulo pita sebab sih muro tu piang sih mado lagang, acha dayen tu kuren wenyau amu tamado lagang, pita sebab sih muro tu yau sih yang lansi rolia. Nikole malay semai bintang niaruan yang si nilai di. Lagang thamale minumikle miri ni tuh sonya bongo atese yepo lai to sama luyu nauta sada zaumya meyaroce. Muzakroji di nyanai kongswa imepioce. Ipio bianle tamya cha sompi hudo kayang caca imem nyago da miemal liya si ledi. Idopian muzaji Rostov ma jenaro muzakroji I ache nigo maciya naido dapian. Tapi untuk pengisi mencium juga rodi. Tangan pita a, bujuk Obolensky I kosam nyentai yang ma Moscow mew aniruan selecian gan senlian sido bujuk bizu kawi tayan do, maya ayah piang suju ya ledi. Tokarima mewzakroji ma,
ตามยาเสด็จเทเรนชินีดีแต่อ๋อตาเดียวมามูมิมิอีเอาเทมูเอาจนชินีเบเดดีหูใส่พี่นายนอดีโยซากโรจีดีตาทวีพิจตุปิดาอาแต่เทตุนอเทมาเวนพี่อ๋อซีเซนจันยูเอทาดอเลยปิดามาแต่มามาทวีพิจเตเบแต่เป้พิจปวงเจมิชิดอดีตามยาตุมาจากคณะพยองชุนเนียลีดีอีด้วยแต่ยาอุดเวสีเอียบีพิจดอเลยนิโกลิมาจะคู่แต่งเสียมีเบียนจนชินีเบียนเดดีเรน นิโกเลมาตาจีออร์ตาพิเยอชาตาดมีมีแทบเป็นตู้กุเชียเดดีหูด้วยมีเพียงกาและเขาอัดด้วยเจตเตอร์เอพีอาเพียงดีตัวอย่างเรื่องเอไนอัดทวีโซมุอาซาซาอายาอัลโลไลยุเตเอิงลงกับผู้มุทาดอตั้งเอปิดาเดียวจัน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 เสตาลูจันจีรุเรื่องเรื่องยาวเนียชาเพียงดีหูด้วยมีเพียงต่ออาคารเรมุกามิวซากโรจิมาปิดาโกอาชาตาดมีมีแทบเช็ดด้วยโบกาอาเจนาเดียรุปวายาเพียงเลยดี ปีเดียเสร็จแต่มาเปลี่ยนลายเจนนี่เลยมิวซากโรจิมากระนั้นมันยังพิลลาเลยพิลเลยดีมิมิดีมิมิอีตามยาเนี่ยอุมาเกวตัยมาเปลี่ยนเนียดีเสร็จเช่นยี่เจมิโอโกมิดีอาคามายามีมาฮอดอหูด้วยมิกาวันเนลี่ชิลเลยดีส่วนยาตมีนาดาชาเนี่ยดีกว่าเจียรอมิวซาจิรอสตอฟจูชิดอเลยมิอาซวามาพิอบายลาโรเช่ตาทวีปีเดียโกตาเต็นต้าเลียชิลเลยดี ออกูลักกงกันนี่เราด้วยตาจีนิโกเลตแฮมมาซาดะซาวยาชิลัยนิโกเลดีเสด็จอัตวะเยี่ยมยาเตียนโบโรนันเนโตยาวเลียชิยามาเอ็นโตซาจิไลเชมพิธีตาจีนิโกเลตแฮมมาซาโกยาชิดอเลยูซากโรจิมาเซมเอไนเดเชนิโกเลเซมเยี่ยมด้วยมาชิโรฮุตียาดีอาคารเรนปิดาอัตวะโซเยมเกมพิยาพิธีออกูลักนั่นเซียนิโตยาวดีอาคารเน มิวซาจิรอสตอฟอีอัติไม่สวยอาลงเราเป็นมอสโกมิวมาทักขวาตัวจ่าเลยบีเจนี่ตัวมีอะไรมิวซาจิรอสตอฟจูเอ็นดาซูอาเมียนซงพยองชุยยันไต่ตัวจ่าดีตัวอย่างเรื่องมิวซากโรจิมาแล้วก็อีเมียชูเจมงพิโตตาทวีปีจ่าเปียนยาวมาลามเช่นมอสโกมาทักขวายันเซกูมาเทเดเจออกูลันนั่นเสียชีวิตนี่ไงปีจ่าดีมอสโกตัวเปียนยาวละอีอัตตาจะเสียช่องเนี่ยมีอะไรสิ่งใดต่อเลยแต่ผู้ป่าวสาบเช่นนี้ปีจ่ากา อีเมียเราไม่เก่งจีอพยพเต้เนี่ยจริงก็เนตตาปูไม่ยากจีมิวซากโรจิกาปีจ้าอาแต่มาโน้ตว่าสิ่งก็ไม่มีอีโอเทมูอัตวันนี้จะลดสันทากุเพื่อหามาพิจารณาเลยปีจ้ากามูไม่เก่งอาจารย์สิ่งก็ยังไม่ปูยากดีปีจ้าดีไม่เก่งอีอัลโลโก้ไล่ไม่มีสูตรอัตวันอีโดไม่เก่งอีอัลโลสันทากุไล่ย่อยาเชมิโอดีไม่มาสันดีหูปีจ้าเทียนดีไม่เก่งจีอาแค่ช่างช่างโลกาแค่แต่งแต่งสั่งเลียชีบี นาดาชารูจะด้วยเนี่ยตาเช่นพิองในเลชีดีมิวซาจิรอสตอฟมานโมเมนนามาเมนในเลชีดีอัตย์ออกูลันนั่นเสียชีวิตในที่พิองช่วยเยกิสามยาอัตย์ป้ามยาอัศเดมาพิเดเจเอ็งดอมพิสิมยาโกช่วยพิองยาอัตย์ราชันปัญซาเนมีมยาเนมอสโกปัญซาเนมีมาเมียจอมยาแทนเลมยามาทาดอเลออกูลันต้องเสียเนี่ยที่ยังมาลาจาเดเจออกูลันนั่นเสียชีวิตในที่ต้องเสียเนี่ยด้วยไหนกา มอสโกตมิวโลมาพยองจะช่วยจะเตจะปูจะเพียงพยองสันเลียชีเลยดีโบรูดิโนไต้เปรย์เรนแต่ยาดูจะตาทองบ่มีอาสวาลุดีทุรุโกมิลอฟจะกามาเนยุยมิวทวนโตเนเซนเนียมยาจะเพื่อเพื่อยองเลียชีกามิวดูมิวดามยาเนเอ็นจอมพิสิมยาโกเตสังลาดีทองบ่มีอาสวาดอเลียมยากาเลอาชาตะกามยามาเนยุยมอสโกมิวอพยันโตจะต่อต่อทวเลียชีจัดดีมิวเวนรอสโตเชงก์จอนยาซามยาเปลือบเปียงเอาทวเลียชีดอเล มิวเรนไนมูกอลาฮาลาอเมียวมิวพิบบอลเลียชีเลดีมิวเวนอีจอนยาสามยาจังอีโตกอลาฮาลามยาทับบอลลาเจนเลพเชนไนดีอชูกาเลมิดูโกมยามิวเบียนโตทักขึ้นมาพิวหูพิอจัดดีอชูกาเลตุดมาเซียมยามาเซนดูโรมยาโกเป็นพยองชุยปีเลียมิวเดนมาอาลงทักขวายันอเมนทุทาดีหูพิอจัดยันดีอชูกาเลโบรูดิโนไตเปวปีดีนอกนอกทัดไตเปวตะคุอเปียนแทมพิบบอบี เปลี่ยนติดตัวเตปเปียตัวจังเปลี่ยนเปลี่ยวสูจัดดีอชูกามูกาเตปเปียตัวเจมาเปลี่ยนติดตัวมาเอาไปรัสเซียเต็มโรจีดาเปลี่ยนจังเปลี่ยนเต็มยูตะพงสูจัดเปลี่ยนดีอชูกาเลพงจีตะบ้าข้างซองตัวมอสโกเย็บบอสติดจุดเตปเปียเวมยากาจันดูโรโกตั้งต้นลงเดต้ามาคู่กันยันเปลี่ยนเส้นเลียชีจังเปลี่ยวใจเย่อชูกามูมอสโกกันจูจีออกัสเตนอามิวมาทักความกันมาพิวเบต้าจังอัตวันตะชูมยานเนตสะพงมยากูพันซิเลียชีจัง ตัวจีเลียมยาเรนเลดมามยาตะปงทาเลียชีบีมอสโกมาทวีปีลาดูมยาโกลุยเลียชีจังซาตะเพียงอเมียวมิวเปียวโซเลียชีจาเลยดีอีกามอสโกมิวเรนเพียบวานเลียชีดอกอลาฮาลามยาเพียบดี
ီကောလာဟာလာများဖြစ်ပွားနေချိန်၌မော်စကိုမြို့မှဆုတ်ခွာရန်ဆုံးဖြတ်သည့်စစ်ဦးစီးဌာနချုပ်၏အရေးပေါ်အစည်းအဝေးကိုဖီလိဒေသတွင်ကျင်းပရခြင်းပင်မပြုသေးချေ။မြို့ကိုစွန့်ခွာထွက်ပြေးကြသူများနှင့်တကွမြို့တွင်ကြံရစ်ခဲ့သူများအားလုံးကပင်ဗဇက်ကထုတ်ဖော်မပြောကြတော့လေ။မော်စကိုမြို့ကိုစွန့်ခွာကြရတော့မည်ကို၎င်းမိမိတို့ပစ္စည်းများကိုထုတ်ပိုးကအမြန်ဆုံးထွက်ခွာမှဖြစ်တော့မည်ကို၎င်းအလိုလိုခံစားသိရှိနေကြလေသည်။အခြေအနေမှာရုတ်တရက်ပြောင်းလဲနိုင်ကြောင်းလူတိုင်းကပင်မျှော်လင့်နေကြတော့လေစက်တင်ဘာလ1ရက်နေ့အထိထူးခြားသောအပြောင်းအလဲတစ်စုံတစ်ရာမဖြစ်ပေါ်သေးချေကျိုးစင်တို့သွားလျက်ရှိသည့်ရာဇဝတ်ကောင်တယောက်သည်မကြာမီအတွင်းတေရတော်မြေကိုတည်တော်လေဘေးပတ်ဝန်းကျင်ကိုလှမ်းကြည့်ကအင်ဂျီကိုဆွဲဆန့်ခြင်းအုတ်ထုတ်ကိုပြင်ဆောင်ခြင်းစသဖြင့်အင်ဂျူရီမပြတ်အောင်ကြိုးစားဟန်ဆောင်တဲ့ကဲ့သို့မော်စကိုမြို့ကြီးသည်လည်းမကြာမီပြက်စီးတော်မြေကိုတည်တော်လေခါတိုင်းကဲ့သို့ပင်စီကားမြေစီကားလျက်ပင်ရှိလေသည်မော်စကိုမြို့ကိုရန်သူပြင်သစ်တပ်များမသိမ်းမီ3ရက်အလို၌မြို့သားကြီးရော့စတော့ဖ်၏အိမ်သားစုမှအလုရှုပ်လျက်ရှိကြ၏အိမ်တော်ဦးစီးဖြစ်သောမြို့သားကြီးရော့စတော့ဖ်သည်ယထာတစီဖြင့်မြို့တွင်သို့လှည့်ပတ်ကာသတင်းများကိုစနေနာလျက်ရှိပြီးအိမ်သို့ပြန်ရောက်သည်နှင့်တပြိုင်နက်မော်စကိုမှရွှေ့ပြောင်း၏အထွတ်ပြင်ဆင်ရန်ကတော်ကမျိုးစီမံလျက်ရှိတော်လဲဘာမျှအရာမရောက်လှချေမြူဇာကတော်ကြီးမှာပစ္စည်းများထုတ်ပိုးပြင်ဆင်ကြသည်ကိုကြည့်လျက်ရှိရာကစိတ်တိုင်းမကျနိုင်ပဲအမျိုးမျိုးပြစ်တင်ကြိမ်မောင်းလျက်ရှိ၏ထို့နောက်မိမိအားခက်ရှောင်ရှောင်လုံနေသောပီတာနောက်သို့တကောက်ကောက်လိုက်လျက်ရှိပြီးပီတာနှင့်တွဲဖက်ဖြစ်သည့်နာတာရှာတို့အတိုက်ကိုသာမနာလိုဝင်တိုဖြစ်လျက်ရှိသည်ပစ္စည်းများကိုထုတ်ပိုးပြင်ဆင်ရ၌တကယ်ကြီးကျက်စီမံရသူမှာစွန်ညာသာလျင်ဖြစ်ပေသည်တို့ရတွင်စွန်ညာကိုကြည့်ရသည်မှာစကားနှဲလျက်မျက်နှာမကောင်းလာချေရင်တို့မျက်နှာမကောင်းရခြင်းမှာနီကိုလီက၎င်း၏စာထဲ၌မင်းသမီးကလေးမေရီနှင့်တွေ့ပုံကိုဖော်ပြထားခြင်းနီကိုလီနှင့်မင်းသမီးကလေးမေရီတို့တဦးနှင့်တဦးတွေ့ဆုံကြပုံမှာဖျားသခင်ကစီမံဖန်တီးခြင်းဖြစ်ပါပေသည်ဟုမြို့သားကတော်ကြီးကစွန်ညရှိတွင်ဝမ်ပန်းတသာပြောဆိုနေခြင်းစသည်တို့ကြောင့်ဖြစ်လေသည်နာတာရှာနှင့်အင်ဒရီတို့ကိစ္စကိုအစကတည်းကမေဖျားသဘောမကျဘူးတကယ်တော့နီကိုလီနှင့်မေရီကမှရှေ့သွားနောက်လိုက်ညီတာတနေ့မှာသူတို့နှစ်ယောက်နှစ်ဖူးစာစုံရမယ်လို့လည်းစိတ်ထဲမှာထင်နေတယ်။ထင်တဲ့အတိုင်းဖြစ်လာရင်တော့အတိုင်းထက်အလွန်ပဲ။မြို့သားကတော်ကြီးကပြော၏။မြို့သားကတော်ကြီးဘက်ကကြည့်လျင်မှန်သည်ဟုစွန်ညာယူဆ၏။မြို့သားကြီးရော့စတော့ဖ်မိသားစုအားချွတ်ချုံကြဘဝမှကယ်တင်ရန်တခုတည်းသောနီးလမ်းမှာနီကိုလီအားတကြွယ်သမီးတဦးနှင့်လက်ဆက်စေသည့်နီးသာဖြစ်၍မင်းသမီးကလေးမေရီနှင့်ဆိုလျင်အတိုင်းထက်အလွန်တကုံနှင့်ကုတ်ကားဖြစ်ပေလိမ့်မည်။ဤအချက်ကိုစွန်ညာနားလဲပါသည်ဤနည်းသည်မြို့သားကြီးရော့စတော့မိသားစုအဖို့အသက်ရှူပေါက်ရမည်နည်းဖြစ်တော်လဲစွန်ညာအဖို့တော်ကအသက်ရှူပိတ်မည်နည်းဖြစ်ပေသည်စွန်ညာသည်ဤအကြောင်းကိုမေးလိုက်တိုင်းမချိလှတော်လဲထို၃ရက်အတွင်း၌ကပစ္စည်းများထုတ်ပိုးပြင်ဆင်သည်ကိုကြီးကျက်စီမံခြင်းစသည့်ပင်ပန်းခတ်ခဲသောအလုပ်များကိုတကုတ်ကုတ်လုပ်လျက်ရှိလေသည်မချိလွန်းသောကြောင့်စိတ်ပြေလက်ပြောက်လှုပ်ခြင်းလည်းဖြစ်နိုင်ပါသည်မြူဇာကြီးရော့စတော့ဖ်နှင့်မြူဇာကတော်ကြီးတို့ကထိုကိစ္စအဝဝကိုလှည့်၍မျှမချကြပဲခိုင်းစရာရှိမှစွန်ညာကိုခေါ်ခိုင်းကြ၏ပီတာနှင့်နာတာရှာတို့ကကူညီဖို့ဝေးစွာအလုတ်ဖဲ့နှဲ့အောင်နေရာတကာဝင်ရှုပ်လျက်ရှိကြသည်ပီတာနှင့်နာတာရှာသည်တအိမ်လုံးဟိုဝင်တီထွက်ဖြင့်ပြေးလွှားဆော့ကစားနေကြရာတအိမ်လုံးသူတို့ခြေတံသာလွှမ်းနေတော်သည်ထိုများမကဂျီလာမောလာနောက်လားပြောင်လားဖြင့်မြူးနေကြသည်တို့ရတွင်ရည်စရာရှိသောကြောင့်ရည်ခြင်းမဟုတ်ပါ။ဥွှင်လျက်ရှိကြခြင်းကြောင့်ရည်မောကြခြင်းသာဖြစ်ပါသည်။ထိုအချိန်၌မြင်မြင်သမျှကြားကြားသမျှသည်၎င်းတို့အဖို့ရည်စရာဖြစ်လျက်ရှိကြ၏။ပီတာဥွှင်လျက်ရှိခြင်းမှာအိမ်မထွက်ခါစားကလူလားမမြောက်တမြောက်ဖြစ်၍အိမ်ပြန်လာသောအခါတွင်လူပြိုကျော်ဖားဖားကြီးဖြစ်လာပြီးဟုဝိုင်းဝန်းချီးမွမ်းခံရခြင်း။အိမ်သို့ပြန်ရောက်၍တတိုက်တဝန်းတဲနေရခြင်း။တိုက်ပွဲဖြစ်ရန်မျှော်လင့်ချက်မရှိသောဗီလာယာဆာကော့ဖ်ဒေသမှပြန်လာခဲ့ရခြင်းမကြာမီတိုက်ပွဲဖြစ်ပွားတော်မူဖြစ်သောမော်စကိုသို့ရောက်ရှိနေခြင်းနှင့်အမတွေးနာတာရှာနှင့်အတူကစားမြူးတူးရခြင်းတို့ကြောင့်ဖြစ်၏နာတာရှာဥွှင်လျက်ရှိခြင်းမှာကာလကြာမြင့်စွာစိတ်လက်မကြီးမသာဖြစ်ခဲ့ရခြင်းယခုအချိန်၌ထိုစိတ်လက်မကြီးသာစရာအကြောင်းများကိုလွယ်လွယ်ဖြင့်မေ့ပျောက်ရနေခြင်းယခင်ကကဲ့သို့စိတ်တဆဖိစီးကတရှောင်ရှောင်မဖြစ်တော့ဘဲကျမ်းမာလျက်ရှိခြင်းတို့ကြောင့်ဖြစ်ပေသည်ထို့ပြင်မိမိအားများစွာချစ်သောမောင်ငယ်ပီတာတယောက်ပြန်လည်ရောက်ရှိလာခြင်းကြောင့်လည်းဖြစ်လေသည်နာတာရှာ၏စိတ်ဆက်ရန်ရာကြီးမှဘိန်းများကိုလွတ်လပ်စွာလေပတ်လှုပ်ရှားစေနိုင်သောအရာမှာ
တဦးတယောက်ဤချစ်မြတ်နိုးခြင်းဟုသောအမဲစီဖြစ်လျာယခုတော့မိမိအားမြတ်နိုးသောပီတာတီဟုသောအမဲစီကိုရရှိပြီဖြစ်သည့်အတွက်နာတာရှာယခုလိုပျော်ရွှင်မြူးတူးလျက်ရှိခြင်းဖြစ်ပေသည်ထို့ပြင်၎င်းတို့နှစ်ဦးစလုံးအားဥရွှင်စေသောအခြားအကြောင်းများလည်းရှိသေး၏ယင်းတို့မှာမော်စကိုမြို့အနီးတွင်တိုက်ပွဲဖြစ်ပွားလျက်ရှိခြင်းမော်စကိုမြို့တကားတွင်တိုက်ပွဲများဖြစ်ပွားစရာအလားအလာရှိခြင်းမော်စကိုမြို့သူမြို့သားများအားလက်နက်များထုတ်ပေးလျက်ရှိခြင်းမော်စကိုမြို့သူမြို့သားများထွက်ပြေးလျက်ရှိခြင်းအချုပ်ဆိုရသော၎င်းတို့တသက်တွင်တခါမျှမဖြစ်ပေါ်ဘူးသေးသောထူးခြားစမ်းကြဲသည့်အဖြစ်အပျက်ကြီးတစ်ခုပေါ်ပေါက်လျက်ရှိခြင်းစသည်တို့ပင်ဖြစ်ရာထို့သောအဖြစ်အပျက်များသည့်အထူးသဖြင့်လူငယ်လူရွယ်များ၏စိတ်ကိုတမျိုးတပုံလှုပ်ရှားစေသည်သာဖြစ်လေသည်အခန်း7စနေနေ့ဖြစ်သည့်ဩဂုတ်လ31ရက်နေ့တွင်မြို့သားကြီးရော့စတော့ဗီအိမ်တိန်လုံးမှရောက်ရက်ခက်လျက်ရှိကြ၏တကားများပွင့်လျက်အိမ်တော်ပရိဘောဂများလည်းပြန့်ကျဲလျက်မှန်များနှင့်ပကြီကားချက်များလည်းဖယုတ်ဖယဲဖြစ်လျက်ရှိ၏အိမ်ထဲ၌ကတစ်တာများကောက်ရိုးများစက်ကူများကြိုးများဖြင့်ရှုပ်ပွေလျက်ရှိသည်ပစ္စည်းများကိုတည်ပိုးလျက်ရှိသောမြေကျွန်းများနှင့်အစီတော်များသည်မှန်ကူကွက်ပုံတစ်သားတိုင်ကလေးများခင်းထားသည့်ကျမ်းပြန်ပေါ်တွင်တဝုံဝုံတတိုင်းတိုင်းဖြင့်ဝင်ကြီးထွက်ချီကူးလူးလျက်ရှိကြ၏အိမ်ရှိဝန်းထဲ၌လဲများပြည့်ကျက်လျက်ရှိ၍အချို့ကပစ္စည်းတွေနဲ့နေအောင်တင်ပြသားဖြစ်ကထုတ်ပိုးချီနှောင်ပြီးဖြစ်လျက်အချို့ကအလွတ်ပင်ရှိကြသေးသည်တောမှလဲများဖြင့်ရောက်လာသောမြေကျွန်းများအစေတော်များသည်တဦးကိုတဦးအော်ဟစ်ပြောဆိုလျက်ရှိကြလျာအိမ်ဝင်းကြီးတစ်ခုလုံးမှလည်းတောသောညံလျက်ရှိပေ၏မြို့သားကြီးရော့စတော့ဖ်မှနက်နက်ကလေးကအိမ်မှထွက်သွားရာယခုထိပြန်မရောက်လာသေးချေမြို့သားကတော်ကြီးမှကစူညံလျက်ရှိသောပြောင်းရွှေ့သံလှုပ်ရှားသံများကြောင့်ခေါင်းကိုက်လျက်ရှိသဖြင့်နှစ်ထင်ကိုစပစ်စီလူကဧကန်းဆောင်တဲရှိထိုင်ပုံတစ်ခုပေါ်တွင်လဲလျောင်းလျက်ရှိသည်ထိုချိန်တွင်သားထွေးပီတာလည်းအိမ်တွင်မရှိချေပီတာသည်အရေးပေါ်စစ်သည်စုတပ်ဖွဲ့မှတပ်မတော်သို့ပြန်ပြောင်း၍အမှုထမ်းလိုသည့်အတွက်မိတ်ဆွေတဦးထံသွားရောက်တွေ့ဆုံလျက်ရှိသည်စောညာမှာဧကန်းတွင်ဖန်တဲ့ပစ္စည်းများပကံခွက်ရောက်များတင်းစီထုတ်ပိုးသည်ကိုစီမံခန့်ခွဲနေသည်နာတာရှာက၎င်း၏ခန်းဆောင်တဲရှိကျမ်းပြန်ပေါ်တွင်ထိုင်ကာအနီးတွင်ပြန့်ကျဲလျက်ရှိသောဝတ်စုံများယင်သိမ့်အင်ကြီးများဖဲကြိုးများနှင့်အလုံရှုပ်လျက်ရှိရာမှာပီတာစပက်ရွှေမျိုးတော်ပထမဆုံးကပွဲတွင်ဝတ်ခဲ့သည့်ကပွဲဝတ်စုံဟောင်းပုံပန်းမှာခင့်မမီတော့ပြီးထိုဝတ်စုံဟောင်းကိုကန်၍ကြည့်နေသည်တအိမ်လုံးအသီးသီးအလုံလုံနေကြချိန်တွင်မိမိတဦးသည်တာဝန်မဲ့ဖြစ်လျက်ရှိခြင်းကြောင့်နာတာရှာသည်ရှက်သလိုလိုဖြစ်မိသည်ထို့ကြောင့်တမနက်လုံးစွန်ညကိုကုညီလုတ်ကင်ပေးရန်ကြိုးစားကြည့်၏တို့ရတွင်နာတာရှာသည်အလုတ်ထဲ၌စိတ်မဝင်စားမြည်သည့်အလုတ်မျိုးကိုလုတ်ရမည်ဟုလည်းမသိချေပကံခွက်ရောက်များကိုထုတ်ပိုးသိမ်းစီးနေချိန်၌နာတာရှာသည်စွန်ညအနီးတွင်တစ်ချိန်လုံးရက်ခါကုညီလုတ်ကင်ပေးရန်ကြိုးစားပြန်သည်တို့ရတွင်နောက်ဆုံး၌ထိုအကြံကိုလည်းလက်လျှော့လိုက်ခါခန်းဆောင်သို့ပြန်လာခဲ့ပြီး၎င်း၏ပစ္စည်းများကိုသိမ်းစီးနေခြင်းဖြစ်သည်အစပထမသောနာတာရှာသည်၎င်း၏ဝတ်စုံများဖဲကြိုများကိုအစေတော်မင်းကလေးများအားစွန့်ကြဲရသည့်အတွက်ပျော်သလိုလိုရှိတော်လဲစွန့်ကြဲပြည့်၍မိမိယူဆောင်သွားမည့်ပစ္စည်းများကိုတင်းစီးထုတ်ပိုးသောအခါတွင်ကညီးငွေ့လာပြန်သည်စွန်ညာရှာနာတာရှာပစ္စည်းတွေကိုတင်းမလာရင်နာတာရှာကအစေတော်မိန်းမကြီးစွန်ညာရှာကိုခိုင်းသည်စွန်ညာရှာက၎င်း၏ပစ္စည်းများကိုတင်းစီးထုတ်ပိုးနေချိန်၌နာတာရှာသည်ကျမ်းပြန်ပေါ်တွင်ထိုင်ချလိုက်လျက်ကပွဲဝတ်စုံဟောင်းကြီးကိုကန်ကြည့်ကအတိတ်ကိုပြန်တွေး၍ငိုင်နေမိသည်တဖက်ခမ်းမအစီတော်များ၏စကားပြောသံနှင့်အနောက်ဆောင်ဘက်သို့ခတ်တုတ်တုတ်လျှောက်သွားကြသောခြေတံများကိုကြားတော်မှသတိပြန်ရလာသည်နာတာရှာသည်ထ၍ပရင်မှအပြင်သို့ကြည့်လိုက်၏ဒဏ်ရာရသူများကိုတင်ဆောင်လာသည့်အေယာမလှဲတန်းရှည်ကြီးသည်လမ်းမပေါ်တွင်ရက်လျက်ရှိ၏အိမ်တော်ဒိန်းမိန်းမကြီးအထင်းတော်ကြီးစားတော်ကဲများယထာသမားများအစေတော်မိန်ကလေးများတငယ်တော်များမြင်းထိန်များသည်ဝင်းဝမှရက်၍စစ်သားလူနာများကိုငေးကြည့်နေကြသည်နာတာရှာသည်ခေါင်းတွင်ပဝါဖြူကိုစီးကမေးအောက်မှပဝါမိတ်စွန်နှစ်ဖက်ကိုလက်တစ်ဖက်စီဖြင့်ဆွဲလျက်လမ်းမဘက်သို့ထွက်လာခဲ့၏အိမ်တော်ဒိန်းမိန်းမကြီးမက်ဖရာသည်ဝင်းဝတွင်ရက်နေသောလူအုပ်ထဲမှထွက်ခါရှော့ဖြာများကိုပေါင်းမိုးတစ်ဖွဲ့မိုးထားသည့်လက်တစည်းနားသို့ရောက်သွားပြီးပေါင်းမိုးအောက်တွင်လဲလျောင်းလျက်ရှိသည့်အသားအရေခက်ဖြော့ဖြော့တက်ဖို့ကလေးတဦးနှင့်စကားပြောနေသည်နာတာရှာသည်ရှေ့နားသို့တိုးသွားကရှက်ကိုးရှက်ကန်းဖြင့်ရက်နေပြီးမက်ဖရာနှင့်တက်ဖို့လေးတို့စကားပြောနေကြသည်ကိုနားထောင်နေသည်
မျိုးရဲမှာဘသူမှမရှိတော့ဘူးပိုလေးရဲ့မျိုးရဲကအိမ်ဒီပေါ်မှာခဏဝင်နားချပါလားကျုပ်တို့အိမ်ဆိုရင်တခင်ကြီးတို့လည်းရှိတော့မှာမဟုတ်ဘူးပြောင်းကြတော့မယ်ခွင့်ပြုသလားမပြုသလားမှမသိပဲဖြစ်မယ်မထင်ပါဘူးခင်ဗျာနေပါစေတော့ဟောဟောကျွန်တော်တို့တက်မှုလာနေပြီသူ့မေးကြည့်ပါလားတက်ပိုလေးကအတန်ခတ်တဲ့တဲ့ဖြင့်ပြန်ပြောကလဲကြရဲမှလျှောက်လာတော့တန်တန်မာမာဗိုလ်မှူးတယောက်ကိုညွှန်ပြလိုက်၏နာတာရှာသည်ကြောက်ရွံ့သောမျက်လုံးများဖြင့်ဒံယာရတက်ဖို့ကလေး၏မျက်နှာကိုကြည့်လိုက်ပြီးဗိုလ်မှူးကြီးထံသို့လျှောက်လာခဲ့သည်ဒီမှာရှင်းဖို့မူဒံယာရတဲ့စစ်သားတွေကျမတို့အိမ်မှာတဲနိုင်ပါတယ်တဲခွင့်ပေးလိုက်ပါလားနာတာရှာကပြောလိုက်သည်ဗိုလ်မှူးသည်လက်ကိုအုပ်ထုပ်သို့ရောက်အောင်မြှောက်၍အယိုးအသေးပြုတ်လိုက်ပြီးပြုံးလိုက်၏ဒီထဲမှာခမည်းတော်တဲခိုစေခြင်းတဲ့သူများပါပါသလားခမည်းဗိုလ်မှူးကမျက်လုံးများကိုမှေး၍ခက်ပြုံးပြုံးဆိုလိုက်လေသည်နာတာရှာကရခင်အတိုင်းပင်ထပ်ပြောသည်နာတာရှာသည်မေးအောက်တွင်ပဝါမေးစွန်နှစ်ဖက်ကိုစွ၍မချီသေးဘဲလက်နှစ်ဖက်ဖြင့်ကင်ထားတော်လဲ၎င်း၏မျက်နှာအမူအရာနှင့်ဟန်ပန်မှာလေးနက်တည်ငြိမ်သောအမူအရာကိုစောင့်လျက်ရှိရကဗိုလ်မှူးသည်နာတာရှာကိုပြုံး၍ကြည့်နေရမှမျက်နှာဘိုးတက်လိုက်ပြီးနောက်အတန်ကြာစဉ်းစားသည်အော်အားလုံးကိုဆိုလိုတာလားတဲခိုကျင်တဲ့သူပါရင်တဲခိုနိုင်ပါတယ်တဲခိုနိုင်ပါတယ်နာတာရှာသည်ခေါင်းကိုအသာအယာညှိမ့်ပြကတဲပေါ်မှတက်ဖို့ကလေးနှင့်စကားပြောနေသောမက်ဖရာထံသို့ပြန်လာ၏မက်ဖရာဘုံမူးကပြောလိုက်တယ်တဲခိုကျင်တဲ့လူရှိရင်တဲနိုင်တယ်တဲ့နာတာရှာကမက်ဖရာနားသို့ကပ်၍တိုးတိုးကလေးပြောသည်တို့ဖြင့်တက်ဖို့ကလေးကိုတင်ဆောင်လာသည့်လှဲသည့်မြို့သားကြီးရော့စတော့ဖ်၏ဆန်အိမ်ဝန်းထဲသို့ချိုးဝင်လာပြီးအခြားသောလူနာတင်လှဲများသည်လည်းပိုဗာစကားယာလမ်းရှိအိမ်ဝန်းအသီးသီးထဲသို့ချိုးဝင်သွားကြလေသည်နာတာရှာကမြင်တွေ့နေကြမဟုတ်သောလူသစ်များကိုတွေ့ရသဖြင့်များစွာစိတ်ဝင်စားလျက်ရှိသည်နာတာရှာနှင့်မက်ဗရာသည်လူနာများလှဲများဆန်အိမ်ဝန်းထဲမပြည့်မချင်းဖိတ်ခေါ်နေကြ၏တခင်မလေးတခင်ကြီးဖေဖျားကိုတော့ပြောအောင်မှပဲထင်နေတော်တော်ကြာတခင်ကြီးစူးနေလိမ့်မယ်မက်ဗရာကသတိပေး၏အိုးပြောနေစရာမလိုပါဘူးမက်ဗရာရဲ့ဒီကိစ္စကဘာအပန်းကြီးတဲ့ကိစ္စမှတ်လို့နာတာရှာတို့ကပြောင်းတော့မှာဆိုတော့ဆိုင်ရင်ကြီးကလည်းအားနေတာပဲမတခါရင်ဧကန်းဆောင်ထဲမှာနာတာရှာတို့တရက်လောက်ရွှေ့ပေးရုံရှိတော့မှာပေါ့အိုးသခင်မလေးသဘောနဲ့ရှောက်လို့လို့တော်တော်ကြာမက်ဖရာတို့ပါဒုက္ခများကုန်အောင်မယ်သခင်မလေးရဲ့ဘယ်နေရာမှာပဲထားထားသခင်ကြီးဖေဖျားကိုတော့ပြောပြအောင်မှာဖြစ်မယ်ထင်တယ်ကဲကဲဒီလောက်တော့မက်ဖရာကဖြစ်နေရင်လေနာတာရှာဖေဖျားကိုသွားပြောမယ်နာတာရှာသည်အိမ်ထဲသို့ပြေးဝင်သွားကတကားမဟာတဟဖြစ်နေသောဧကန်းဆောင်နားသို့ခြေပြားထောက်၍လျှောက်လာခဲ့သည်ဧကန်းထဲ၌ဇပစ်စီနှက်နှင့်ဇဝတ်တာနှက်မှဆူးရှနေသည်မေဖျားအိပ်ပျော်နေပြီလားယင်ဟင်မေဖျားအိပ်ပျော်သွားသလားဟုတ်လားမြို့သားကတော်ကြီးသည်မိကနေဖြစ်သွားရမှနိုးလာသည်အိုးနာတာရှာမေဖျားမှိန်နေတယ်ထင်လို့နှိုးမိတာပါနော်နော်နာတာရှာကမြို့သားကတော်ကြီးအနီးတွင်ဒူးထောက်ထိုင်လိုက်သည်နာတာရှာကိုမက်ဖရာကပြောခိုင်းလိုက်လို့မေဖျားရဲ့သူတို့ဒဏ်ရာရလာတဲ့တပ်ဖို့အချို့ကိုအိမ်ထဲခေါ်ထားတယ်တဲ့အိမ်ထဲမှာတဲခွင့်ပေးရမလားတဲ့တဲခွင့်ပေးလိုက်ပါမေဖျားရဲ့ဘယ်မှမတဲစရာရှိဟန်မတူပါဘူးတနာပါတယ်နော်မေဖျားတဲခွင့်ပြုမယ်မဟုတ်လားယင်မေဖျားဘာတပ်ဖို့ရေဟုတ်လားနေစမ်းမအိုးဘသူကခေါ်လို့အိမ်ထဲရောက်လာကြပြန်တာလေခတ်လိုက်ပါပြီနော်နာတာရှာကရှိလိုက်၏မြို့သားကတော်ကြီးကလည်းပြုံးစီစီလုံနေသည်မေဖျားခွင့်ပြုမယ်မဟုတ်လားခွင့်ပြုရဲလို့နာတာရှာပြောလိုက်တော့မယ်နော်နော်မေဖျားနာတာရှာသည်မိခင်မြို့သားကတော်ကြီး၏နှစ်ဖူးပြင်ကိုနန်းကထွက်လာခဲ့သည်ဧကန်းဆောင်တဲသို့ရောက်တော့မြို့ထဲမှသတင်းများကိုစနဲနာ၍ပြန်လာသည့်ဖခင်မြို့သားကြီးရော့စတော့နှင့်သွားတွေ့၏အေးလက်ဆက်တတော့ဖေဖျားတို့ကြီးပဲကြံတော့တယ်ဟဲ့တမျိုးလုံးဘသူမှမရှိတော့ဘူးကလပ်လဲပိတ်ထားပြီရဲတွေတောင်ပြောင်းရွှေ့ကုန်ပြီဖေဖျားနာတာရှာလေးဒံယာရတဲ့တပ်ဖို့လေးတွေကိုတနာရာနဲ့အိမ်ထဲခေါ်ထားလိုက်တယ်ကိစ္စမရှိပါဘူးနော်ဖေဖျားအိုးအရေးထဲမှာဒါတွေပြောမနေစမ်းတဲ့သမီးတွေကဲအေးအေးဆေးဆေးလုံမနေနဲ့ထုတ်ပိုးတန်တာကိုထုတ်ပိုးထားကြပြီတော့ဖေဖျားတို့မနှက်ဖန်ပြောင်းမယ်မနှက်ဖန်မနှက်ဖန်မြို့သားကြီးရော့စတော့ဖ်ဒီနာတာရှာဤစကားကိုပင်ကောင်းစွာနားမထောင်နိုင်တော့ဘဲလက်ဆွဲတော်ကြီးနှင့်အစေတော်များကိုအမိန့်ပေးလျက်ရှိ၏ညစာစားချိန်ရောက်တော့ပီတာပြန်ရောက်လာကကြားခဲ့ရသောသတင်းများကိုပြောပြ၏မော်စကိုမြို့သူမြို့သားများအားကရမလင်နန်းတော်ထဲတွင်လက်နက်များထုတ်ပေးနေပြီဖြစ်ကြောင်းမြို့ဝင်ရော့စတော့ချင်က2ရက်3ရက်ကြိုတင်၍အရေးပေါ်စစ်မှုဒဏ်များခေါ်ယူမည်ဟုကြေညာထားတော်လဲ
nepian duen, a jebo muzon tepwe we miaga, jandu miago, down don't lo ma candle me pitcher. Down don't lo do I duen, type way a g a chip, pip one and jump pimp your pialidy. Saga pionese, pita imianama, tat them pimpiado a duengo sound lia shia, make a muzagrojima, pita imianago, giubin, jound lan so yen lia shilibi. E a chain night, pita a, type way to matoya hoop your like baga. ไตปวยตุตวายันเพ่นตะจั้วจั้วผิดนี่ดอปีตาดีจอกจ้าทาทวยหูดอสกามิวอภนายแกงโกกากวยยินเตียจินดีเม็ดดีหูดอสกามิวมาอสอะไตเปมะชีดอสกามะโกเปียวสุเปเลมิโทกาไนมิมิดาเสิกเซนเยจินผิดยากาแคเลตะมะเตยิจะผิดยารอมีหูจุยมิดีโทจอกไตปวยมะผิดปวามิมอสโกมาทั่วผิดออนทั่วยปีตาโกเลมิมิรุอาอสอ่ออ่อผิดมะยะอะยะคอตวามาผิดมีหูออมเมกาไตไตเปนเนไลติ ညစာစာပြည့်သည့်နောက်၌ကမြို့သားကြော်ကြီးသည်ကျင်အားတော်မြို့သားကြီးရော့စတော့ဖ်ကိုအပါသို့ခေါ်ကမိမိအားမော်စကိုမှဝေးရာသို့အမြန်ဆုံးပို့ပေးပါမည်အကြောင်းဖြစ်နိုင်ကယနေ့ညပင်ပြောင်းရွှေ့လိုကြောင်းမျက်ရည်ဆန်းဆန်းဖြင့်ပြောပြခြင်းပြုလေသည်မြို့သားကြော်ကြီးသည်ခတ်စောစောကအထိစိုးစင်းမြကြောက်လန့်ဟန်မပြခဲ့တော့လေယခုမူကမိမာတို့၏ပရိသတ်တွေပါအရေးအချင်းတစ်ခုဖြစ်သောမူယာမာယာမျိုးစုံကိုအသုံးပြုလျက
င်ပြောဆိုခြင်းပြုလေသည်ယခုအချိန်၌မြို့သားကတော်ကြီးသည်မဲမဲမြင်သမျှကိုကြောက်လျက်ရှိလေပြီ။